ကျွန်တော်တို့ဒီ10လပိုင်းနဲ့17လပိုင်းပေါ့အဲလောက်ကနေစပြီးတော့ကျွန်တော်တို့တန်ရင်တက်ပါဦးတန်ရင်ကိုဆလင်းကြီးရင်းမြေခံဆလင်းကြီးမြို့နယ်ဟိုတန်ရင်3ခုတင်ထားပါလေဗျကျွန်တော်တန်ရင်တရင်မှာကတော့915ယောက်နဲ့ဖွဲ့စည်းထားတယ်တန်ရင်3ရင်းဆိုရင်600နဲ့မှ95ယောက်ပေါ့ခြားဖွဲ့တွေပါလိမ့်ဗျာတန်ရင်တင်းနေကတန်ရင်မှုတွေတက်ပေါ့ဒီတန်ရင်3ကတော့ကျွန်တော်ကိုယ်တိုင်ဥဆောင်တဲ့ဖွဲ့ပါလေတို့အနေနဲ့ကျွန်တော်တို့ပြန်ပြောတာတော့ဒီဖွဲ့စည်းပုံအခြေခံလေးကနည်းနည်းလေးပြောင်းသွားတော့တို့အနေနဲ့ပြန်စီစီပြီးဆိုတော့ဥစားလေးပဲကျွန်တော်တို့အကြောင်းပြန်ခဲ့တယ်ဗျာကျွန်တော်တို့တွေကတော့ခက်ရောရုံးကန်နေရတယ်ဗျာလက်နက်တွေကိုတို့အနေနဲ့ဟိုဒီ MUG အနေနဲ့ကတို့တို့ခက်ခဲကြောင်မချပြနိုင်တဲ့အတွက်ကြောင့်ကျွန်တော်တို့အနေနဲ့ကိုယ့်အခြေအနေနဲ့ကိုယ့်ကိုရုံးကန်ပြီးတော့ဟိုလှောက်ချနေရတဲ့အခြေအနေဖြစ်နေတယ်ဗျာတော်တော်လေးကိုအခက်အခဲလေးများပါကြာဒီလဘာပေါ်မိုးရီကာလမှာလမ်းမဆက်တွေ့ရေးကဏ္ဍမှာတွေဟိုအခက်အခဲတွေရှိတယ်နောက်ပြီးတော့ကျွန်တော်တို့ဒီပေါ့ဟိုလမ်းမဆက်တွေ့ရောဒီတက်ခိုင်ပိုင်းမှာတွေရောဟိုတော်တော်လေးကိုအခက်အခဲဖြစ်သွားကြာဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့တနက်တွေကမိုးရွာတဲ့အချိန်မှာဟိုအော်တိုမောင်းမြန်မျိုးအဆင်မပြေဘူးပေါ့ဗျာမိုးရွာတဲ့အချိန်မှာမိုင်းနေရအစဒီလက်လုတ်တနက်ဖြစ်တဲ့အတွက်ကြောင့်ဟိုတုံမီရအစပေါ့ကမိုးရေထိတဲ့အချိန်မှာလုံးဝစင်မပြေတဲ့ပိုင်းတွေအများကြီးရောက်လာတယ်။နောက်ပြီးတော့အဲ့အပိုင်းမှာလည်းပါတို့တစ်ချက်အားနေတယ်ဆိုတော့ဒီချိန်မှာကျွန်တော်တို့တွေကဟိုအလူငွေစီစစ်မှုတွေတော်တော်အားနေပါပြီ။အားနေတာလည်းဆိုကြောင်ကျွန်တော်တို့တွေကိုအခုလက်ရှိကျွန်တော် MOD ကိုလမ်းပြီးတော့ချိတ်ဆက်တယ်။ချိတ်ဆက်တဲ့အပေါ်မှာ MOD အနေနဲ့တုတ်ပြန်ပြီးလာတာတော့ကျွန်တော်တို့မရှိသေးဘူးပြ။အမကြီးအခုညမှာလက်နက်မချပြနိုင်တဲ့အချိန်ဒီမှာကျွန်တော်တို့ပါအောင်အောက်ကမှာလူချင်းတွေရဲ့ငွေပါလူသားနဲ့ငွေတွေကိုကျွန်တော်တို့လေအဟာရမဖြစ်အောင်လို့ဒီလက်နက်တွေဟိုတက်စင်နိုင်ဖို့အတွက်ကျွန်တော်တို့ရုံးကန်ပြီးတော့စူးစမ်းရတယ်ဗျကျွန်တော်တို့တွေကဟိုလက်နက်မပြည့်စုံတော့မိုင်းနေနဲ့အာပြုနေရတယ်ပျော်ပြည်သူကပြည်သူကလူသားနဲ့ပတ်စံနေတယ်ကျွန်တော်တို့လုပ်နေရတယ်လုပ်နေရတဲ့အတွက်ကြောင့်ဒီမိုင်းတွေကိုအဟာရမဖြစ်အောင်ဟိုဒီရေတော်ဝင်းများအောင်လို့ကျွန်တော်တို့စူးစမ်းနေရတယ်စူးစမ်းနေရတဲ့အတွက်ကြောင့်ဟိုတခြားတွေကိုလည်းပြောကြပါတယ်ဟိုအဖွဲ့စည်းတွေမော်မျိုးအဖွဲ့စည်းတွေတော်တော်များများညှို့ဖို့လိုပါပြီလို့ပဲကျွန်တော်ပြောချင်ပါတယ်နောက်ပြီးကျွန်တော်တို့တွေကအိမ်ကိုပြန်ရှင်နေကြပြဒီလူလူလူတွေဒီလူလူလူအနေနဲ့လည်းဟိုဗျတိုင်းနိုင်ငံကစူးစမ်းပြီးပါကျွန်တော်တို့အနေနဲ့လည်းဒီရေတော်ပုံကြီးအောင်ရင်ကျွန်တော်တို့အိမ်ကိုရဲဘော်တွေနဲ့ပြန်ဖို့ညှို့လင့်နေပြဗျာဘာဖြစ်လို့ဆိုတော့ချို့ရဲဘော်တွေမှာဟိုဗျအကြောင်းမျိုးကြောင့်တို့တွေမှာတစ်ခက်ခက်လေးအများကြီးပြဗျာကျွန်တော်တို့ရဲဘော်တွေမှာလည်းရှိတယ်ဟိုဗောရေတော်ပုံပြီးရင်ကျွန်တော်ရေတော်ပြီးဘယ်လိုပြန်ရမလဲဆိုတဲ့လူတွေတော့မရှိကြလေဗျအဲ့အတွက်ကြောင့်ဟို MUG အနေနဲ့လည်းဒီကျွန်တော်အနေနဲ့တောင်းဆိုတာပါ MUG အနေနဲ့လည်းအများဆုံးတန်ရင်တင်တာတွေကိုတန်ရင်တင်တာတွေအဖွဲ့တွေအများကြီးရှိပါတယ်ရှိရတဲ့အတွက်ကြောင့်ညံလေးချပေးစီခြင်းပါတယ်လို့ကျွန်တော်ပြောချင်ပါတယ်ဗျဒီလူများအနေနဲ့လည်းကျွန်တော်တို့ကိုဒီပေါ့ဒီရေတော်ပုံကြီးညံအောင်ဖို့အတွက်ကျွန်တော်တို့ကိုဆက်လက်လှူဒါန်းပေးပါဘယ်ကျွန်တော်ပြောချင်ပါတယ်နောက်ပြီးတော့ဟိုဘယ်တော့မှဟိုမချောတဲ့ဆွဲနဲ့ပဲဒီကျွန်တော်ရဲဘော်တွေအကုန်လုံးဆက်လက်ပြီးတော့6လမ်းမယ်လို့လည်းပြည်သူကိုပြောချင်ပါတယ်